သူတော့မကြည့်ရသေးပါဘူးဆိုသူပါတဲ့ဥစ္စာပါတော့သူ try show လည်းမကြည့်ရသေးဘူးဟိုခုနလိုပေါ့ကျွန်တော်ရဲ့ Facebook မှာလာမသိဘူး account မှာအတူလေးပေါ့တက်လာတာတွေ့တယ်တွေ့လာသဘောမျိုးတက်လာအမသူတောက်ခောက်လိုက်တယ်တောက်ဆိုတဲ့အတန်ကြီးကတော်တော်ကျယ်ပြီးတော့မှနေ့ကဖန်တန်းကြီးလို့ပါတယ်လည်းမင်းသမီးကိုပြောတာလေကောင်းပါတယ်ဒါပေမဲ့သူကျွန်တော်ပြီအောင်တော့ကြိုးစားအောင်ပါပေါ့ဒါဖြစ်လို့တောက်ခောက်ဖန်တန်းကြီးလို့အသေးတွေရာလို့ဟုတ်ပြီလားစိတ်နဲ့စိုးလို့မရတော့ဘူးလေကိုယ်ပဲတောက်မှာကိုယ်ခံအော်လဲဆိုအရင်ချင်းဆိုတာသူကဖြုံးငွေဆိုရိုက်လာတဲ့ကားတွေဗီဒီယိုပဲဖြစ်ကားကြီးပဲဖြစ်တော်တော်မကောက်တာများတယ်လေအခုပေးသက်ကပြောတယ်ဆိုတာဒါကျွန်တော်အံ့ဩတာဒီကားမှာတော်တော်သူ့ဆောင်ကောင်းတယ်လို့ပေးသက်၁၀ယောက်မှာ၁၀ယောက်လုံးကအပြည့်ပြောတော့အာသူတော်နဲ့တော့ကြိတ်ပြီးတော့ရှင်နေရချီကျူးလိုက်ပါဖွင့်တော့မပြောဘာလို့ဘိုးဝင်မြင်သွားပါဆိုလို့ဟုတ်ကဲ့ပါဟုတ်ကဲ့ပြောလို့ဆိုရှင်မှာအသာတိုင်းလည်းကြိုက်ခဲ့ပါအခုကတော့တော်တော်သူ့ဆောင်ရဲ့ခါမှာလေးသက်ဖြစ်သွားတယ်အင်းမိုင်းမဒါသူမလုပ်ဘူးတဲ့ကာရိုက်တာတစ်ခုဖြစ်ပါလိမ့်မယ်ကျွန်တော်လည်းအစားဆုံးမကြည့်ရသေးဘူးမသိသေးဘူးเนาะဒါမဝေပန်းရဲသေးဘူးဒါပေမဲ့ပြောချင်တာ online ပေါ့ပြောလို့ရတာတစ်ခုတော့ရှိတယ်သူကျွန်တော်မီအောင်တော့စူးစမ်းနေရတော့မှာပဲဟုတ်ကဲ့ပါဒီကကိုပြော icon ရောသူကအများနဲ့ဘလို့ဖြစ်ဖြစ်လေကျွန်တော်ကြည့်တယ်သူကားတွေမှာသူ fight တွေလည်းသူတော်တော်လည်းမထိုးကျင်ဘူးသူခန္ဓာကိုယ်ကြီးနဲ့ညာတယ်နဲ့တူပါသူခန္ဓာကိုယ်နောက်ပေါ့ပြက်ပြက်တော့ဘယ်အလို့မှမလို့ပါဘူးလေးနဲ့လို့ပါဒါပေမဲ့သူကခုနလိုပေါ့ဟာတကားတွေများတယ်နောက်သူကသူကပျော်ပျော်ပဲနေကျင်တယ်ပြင်မလဲပျော်နေကျင်တယ်အဲဇာကားမှလည်းသူကပျော်တာပဲသူကရက်ချင်တဲ့လူတယောက်ပေါ့ဒါပေမဲ့ဒီကားမှာဧည့်တယ်မှာတော့အဲပေးသက်ခုနလိုပေါ့တော်တော်လေးကောင်းတယ်လို့တို့ပြောကျွန်တော်တော့အံ့ဩနေတယ်အဲ့တော့ကျွန်တော်တော့အားပေးပါအားပေးရမှာပေါ့ဒါပေမဲ့လကားရမှာပါလက်မှတ်လကားရမှာသွားမှာပါသူကလက်မှတ်ယူလိုက်သူကတော့ပေးမှာမဟုတ်ဘူးသူကိုယ်တိုင်လည်းသူကဝယ်ကြည့်မဲ့သဘောမျိုးရှိပါဟုတ်ဆိုတော့မီးရောဆိုလို့ရှိရင်မဆိုင်လို့တားတယ်ဘယ်နည်းကြိုးစားအောင်လဲဦးကျော်ကတော့ကြော်ဟင်းကပြောတော့10နှစ်ပေါ့ဒါပေမဲ့သူက10ကဘာလောက်ကျွန်တော်မီးရောကြိုးစားအောင်ပြုတ်ကိစ္စ10ကဘာ10ကဘာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ